ပြန်တက်လာပြီ။ဟဲ့မဟုတ်ပါဘူး။ငါဟုတ်တယ်။မာ။ဒါတော့ငပိစာမင်းချမောင်ကျော်စီ66လေးကျော်တော့ရွှေကောင်းအပြေးကြောင်ဟင်းဟင်းတော့လောက်တာ။ကြာနေမှာဆိုလို့အမရူပိတ်လိုက်တာအဲ့နဲ့ဘာလို့လို့ညာလို့နဲ့ထမင်းထက်ထည့်လိုက်တယ်ခိုးပြီးတော့ခုနကလွင့်နေရတဲ့ချပြီးတော့ထမင်းတော့ထက်ထည့်လိုက်တယ်နည်းနည်းအမရူခဏလို့ထွက်ဆို့လို့ပြောပြီးတော့ထမင်းတော့ထည့်လိုက်တာကဲအဲ့တော့ပြန်စားမယ်အပြည့်ထည့်မယ်နည်းမယ်ချမောင်ကျော်နဲ့မှန်တော့လေမစားတဲ့နဲ့စားနေရပါတော့တုံတုံမပေါ့ဘိုက်ကလို့မမြင်ရတော့မှန်တော့တုံအိမ်တော်ဖေးတွိုင်းလက်လာလိုင်းနဲ့ဒီနားဖြတ်တာငါပြီးနားအားတဲ့မမိုက်တုံစားတဲ့ဝေးနော်ဟာမနေနိုင်တော့စားတယ်လားသားပါပဲကုတုကောင်းကူရဲ့မအဒီမှရခဲ့ငါလေးငါလေးဦးမငါလေးကိုတော့ထည့်တာရှားနေမှာဆိုလို့လုံးလုံးပါနဲ့စာချင်းမောင်ကျော်ငပိရေမဲတာစံစိတ်နာမေအဲ့တော့ထဲရကောင်းပြီရောတီနဲ့တောက်တာပဲဟာတူတယ်ဗျာမိုင်းစစ်စစ်တောက်သွားပြီခင်ချင်းမောင်ကျော်လေးနဲ့ကောင်းနေရောစမောင်ကျော်တုံးမင်းကျော်လည်းရမ်းကောင်းတယ်စီလည်းမမြောင်အားကြောင့်အားတုံးကျွမ်းမယ်စမောင်ကျော်လေးနဲ့အပိရင်နဲ့ကောင်းတယ်အားရကျန်တဲ့တော့ဘယ်လိုကြီးလဲအဲ့ဒါမဲအဘယ်လိုဝင်လာလဲလို့အမေနည်းနည်းတို့လို့မိတ်တုံကြီးပြန်လာကြည့်စမနော်မစားနဲ့မနေနိုင်နေတုံးဘလို့မှမနေနိုင်တော့လို့စားတာလို့သွားပါတော့လားမစားတော့ဘူးလေအမေကလည်းမစားတော့ဘူးလို့တာအမေကလည်းမစားတော့ဘူးလားစားတယ်မင်းလည်းစားတော့မလားပြောတယ်ပြောမလို့အင်းအဲ့လိုဖြစ်နေတာအမေလည်းအတုံးတာမစားတော့ဘူးဆိုပြီးတော့ဒါမဲ့လေတော့နေအင်းရတယ်အင်းတော့ငါပြေးသွားပြေးတာငါပြေးကောင်းလို့တော့လုံးသွားပြေးတာငါပြေးပြေးတယ်ပြေးရချင်မောင်ပြောတော့ပြေးပါလေဒီသွားပြေးတဲ့ဆိုဆီချာဒီကြောင့်ဘုန်းဆောင်ပြေးကနေတာကျောင်းနာနေလို့တဲ့မိသူစီညာဟုတ်တော့ညာအဲချင်းမောင်ကျော်တာပဲကြံတော့ရဲ့ထည့်ပေးလိုက်တူလားမင်းသမီးဘသူ့ကမထည့်ပေးဘူးတော်လုံးနေတာလို့ပဲငါအဲ့ကခါလို့အဲ့ဒါလည်းစားတယ်ဟောထည့်ပေးတာအမထည့်ပေးတယ်တန်နိုင်ကျော်နေပြီကအမတန်နိုင်ကျော်လည်းစားလို့မင်းတော့သမီးမစားဘူးဆိုပြီးတော့မေနဲ့ဣတုံနဲ့နေရကဲတဲ့ထစားလိုက်ရတော့နင်းတန်းလက်နဲ့သူစီညာတော့မယ်မေဟောပြန်ဖွင့်လိုက်ပါလားတန်ကဟောဒီပိတ်မဆောင်ခမောင်းတော့လာစားအဖေရေဒီနေ့တော့ဒီဟင်းမှာဒီမချက်ဦးဒီနေ့ချက်ဦးတော့ဒီနေ့ချက်တော့ချက်နေတော့ခိုင်းချက်ဒီစားကောင်းတော့မဆောင်လာစားပါလားမိသေးတယ်
ဆင်းလာရင်ချီမောင်လေးကောင်းနေရောဆောပဲတုံးတုံးမိုက်ပြောဆိုရယ်ညီမဆင်းလာပါရှိတယ်ပါရှိဘုံကောင်းဒီရမှာမဟုတ်ပါဘူးဒီရအမရေကချမ်းမှာဖေဖို့ကမရဒီတော့မကောင်းတာပါရှိတယ်ဘာမှမရှိဘူးမလို့အမေရနေနောက်ဆုံးတော့ပကံကြီးနဲ့ရောက်လာစားဦးတဲ့ဟမ်အမေကခုနစားစားပြောအမေကနင်းနေတယ်စားဦးတဲ့မိန်းတော်စားတာကြည့်ရင်ထမင်းပို့စားတယ်မိန်းမီရောတော့ကောင်းတယ်တဲ့哎姐呢我比也有三年。对啦三年。啊。不要三嘛。三嘛。嗯没什么三年。我刚好三我还没三五了。三年就没三。啊我。等一弄他三公平嘛对一弄了外头。都加了。等一弄等一弄。一弄等一弄。啊公公他明年过年。还三年去。ဒီမှာဆက်ควန်းတယ်ဟင်းတူတယ်လဲစားမယ်ဒါပါစင်းကကောင်းနေရောအမထမင်းနည်းနည်းပဲစားလို့ဆိုပြပါလေမားတို့လိုက်ပဲပြီးတော့တောက်လိုက်ရကြည့်တူလောက်ပြီးရရှင်းနိုင်ရစားပြနေပါဆိုတဲ့sorry ပါအစာပြတဲ့ငါမကြီးမကြည့်နဲ့တော့တုံးတုံးကြည့်ဘိုက်စာမှာဒါပါမချောက်မချောက်တော့အမတင်ကြမချောက်မြင်ဟောလို့စားကြအမေမကြည့်အောင်စားပြီဟာအမစားတော့ဦးတဲ့ဟောတာကိုဦးတုံးပြောနေစားဟင်းဟာစားတော့ဦးတုတ်တာဇွန်လေးနဲ့စားမလို့ทางกะพี่อยู่တော့မနေနိုင်တော့စားလိုက်อีตองတို့တော့မနေနိုင်တော့သူอ่ะသူอ่ะขอเนี่ยคุณน่ะเนี่ยทําไมซ้ําเหมะเนี่ยซ้าတော့อูตะมีแลอเมียวซวยจี้อ่ะเมมะซ้าอูตะมีแลมะซ้าอูบ่เนาะเนาะล่ะทําไมนี่ทําไมใส่นะก็ว่ามาช่วยนะก็ว่าอ่ะฮะต้องมาเรียกก็มาทําสกายยังมั้ยอืมงั้นเอาขอจิมได้เหรอครับมามาที่อเมียวမြခုံးလေးကြိုက်တယ်အဲ့မစွဲနာဟိုတိုင်းရမယ်ဟာစာကျိုးစားမယ်မရှိဘူးရှင်မောင်လူထဲကျိုးစားရမယ်ဒီနေ့လေးငါပြည်လေးငါပြည်လေးထဲမမှန်ဘူးပဲမတုံစားတာအကုန်ကြည့်ပြီးတော့ကိုကစားကျင်တာရှင်မောင်တော်မြင့်တကယ်စားမိန်တော့အဲ့ငယ်ငယ်လေးကသိတာကျိုးစားရမယ်တော့ကွာယူဝယူဝထမင်းကုန်ဝိုင်းလေးအဲ့ဒီမြစ်လေးနဲ့ချက်မောင်လေးနဲ့ငပိနေနေရဟုတ်ရဲ့ဒါပဲကတိတိစိတ်မချဘူးသူလေးအေးပေါ်မတက်နဲ့ပေါ့ကောင်းပြောကောင်းနေရောဒါလည်းဆက်ပြီးပါဒါစားရင်ကျဲဦးကြော်လေးစားကြော်ကျော်ကြော်ကြမလို့ပါငပိနေနေပေးချက်မောင်ကြော်နဲ့ငချောင်းနဲ့မလေးကောင်းနေရောစွေမျိုးတော်မေးထမင်းကြောင်တော်ပြီမာနေပါကရှိပါရေခုနကမားလို့တုံပြောရမလားတုံးထမင်းထည့်ယူမပြောနဲ့ပါ냐ပြောပြတုံတိတ်တိတ်လေးလိုက်ချပြီးတော့တက်ထည့်သေးရထမင်းယုံတိတ်တိတ်လေးထည့်ပြီးတော့ live ကိုပြန်လွင့်လားဖေးရရောင်နေတုံစားကြည့်ဘိုက်စားလားတကယ်ကောင်းတာပါသူမင်းလည်းပြောရအောင်ထမင်းကထည့်ယူလဲရမယူရအောင်ပေါ့မိလားအထမင်းလားမမမယူတော့ကောင်းညာပကံရရဆက်တယ်ဆက်တယ်ငါပြည့်ရတန်းချေအိတ်ထုတ်ထားရင်နဲ့အစာမကြည့်ဘာရှိရတော့ထမင်းတိကများဆိုတော့ချောတွေအောင်းနေလို့ရဲ့ဒီတုံပြောပြအောင်မသိလားအမှန်တိုင်းပြောရရင်လေတုံလေမှားများထုတ်မိလားမသိဘူးဤတော့ကလေတဲကြီးထုတ်ထားတာလေမမသိရဟုတ်ကြောက်တယ်လို့ထုတ်ထားတယ်အဲ့ဒီ
သေးချီကြောက်တယ်လို့ထုတ်ထားတယ်လို့အစာချက်အာမကောင်းနှီးတယ်ဟိုစားတာများဝိုင်းလဲပြိုကျင်လို့အညာပဲအဲ့လိုမျိုးဖြစ်တတ်တယ်တော့ဝမ်းကြတော့လေဘလို့လည်းမသိဘူးအစာရည်များဆောက်သေးချီထုတ်လိုက်တာဤတော့စာရင်တော့ပို့ထည့်ပေးရတာမျိုးအစာအချေလုံးရမ်းစားနိုင်ပုံမှန်သေးချီမထုတ်ထားတယ်ဘလို့တော့တော့စားနိုင်အဲ့လိုဖြစ်ဘာလို့လဲတော့မသိဘူးပြီးပြောခွင့်အမှန်တော့တဲကြီးထုတ်တာလေကအစာချက်အားဟိုတဲကြီးမရှိတော့တဲ့အတွက်အစာမချက်နိုင်တော့ဆိုင်ထဲကိုဓာတ်ရဝင်တာလေအဲ့ဒါကိုတုံ့ရလေအရင်ချက်မြန်တာပဲစားပြီးသွားရင်ခဏနေမရှိတော့ဘူးမယုံဘူးလားဟောပေါ်ကြည်လားမလားဟဲ့ဟောရရကုနိုင်ပါအဲ့လိုပါဆိုအတုံးပါလို့မားနေလည်းမသိဘူးဘူးစီနာကောင်းစားပြီးရဲ့ဘူးစီနာကောင်းလားဘူးစီနာစားပြီးရောဆက်တယ်ဆက်တယ်အပိရေကောင်းချင်းရတယ်ဆွေမျိုးပဲပါရေးစီရတယ်ဆက်တာအမထောင်းနေရလားအမိကိုရောင်းနေရကောင်းနေတော့သူ့မျိုးချက်မှာတော့သူမအမဖေလည်းတဲကြီးထုတ်ထားတာပဲအရန်စားတယ်ဟုတ်တယ်တုံးလည်းအရန်စားပါဆိုအစိုင်းနောက်တစ်ခုထည့်ရနေမယ်တဲ့ဒေါက်တာတဲ့ဖြစ်တော့တယ်ပေါက်တယ်မင်းပဲမကျေနပ်ဘူးအစားအမြဲတမ်းကျေနေဒီမကောင်းနဲ့မဲတုံးကြီးစားချင်တာဆိုင်ကလည်းရောင်းတယ်စားသိမ့်မကျေဘူးတုံးကလည်းအစားကြည့်အောင်ဘာစင်းမှမစားဘူးမာလို့အလိုရာစားရင်တော့ဒုက္ခပဲဟိုဟာလေတခုပဲတုံတို့လေဟိုဟာလေဟိုဟာမစားဟိုဒီမှာလည်းအလိုပဲစားနိုင်တယ်မှာတဲကြီးထုတ်ပြီးတော့နုံဟိုဟာလေဤတုံတခုပဲအစာမားတာလို့ပါလို့ဆိုရင်ဤတုံကတွေးတို့ရှိတော့မဟာပြေစီတော့စားတယ်ဒါပဲစံနာတော့မစားဘူးငါပြေစီတော့အရင်စားတယ်ဒီဟာလေးကနောက်နေ့ကြရင်ဒီငါ၆ကြော်လေးကသမီးကိုရေးလေးဆန်းဆန်းပြီးတော့ငှက်ချောက်လေးနဲ့စားအာရရငါဒီရမှာစားဟုတ်တယ်ပြရကောင်းနေတော့အိုးဘယ်လမ်းမှာမမိုင်းစုံမိုင်းစုံစန်းနေမော၆အဲ့ဒါမိုးနေပါကြည့်နော်အခုတော့စားကျင်တယ်သမီးကိုလေရေနဲ့ခလောက်ခလောက်ပဲနေငှက်ချောက်လေးနဲ့တော်ပါပြီဘေးဟုတ်ပါရဲ့တမိပြရဝယ်လာတာပါတမိဝယ်လာတာဝယ်တဲ့ပစ္စည်းပဲယူရမှာနော်တမိပါပစ္စံမရှင်းလိုက်တဲ့ပစ္စည်းဆိုယူလို့မရဘူးနော်ကြားလားလေနော်တန်တော့ဟုတ်ပါရဲ့တမိကတမိကရုပ်ကိုယူတာဟင်းဟောလေငါပြရငါလူစိမ့်တဲ့ဦးမမမမမမအေးရောက်လို့ယူနေတယ်ဆက်လာနေမာကြီးကြည့်တာလေမျက်လုံးတွေပြန်မိတ်ပြန်ပြီဟမ်ဟမ်ညလုံးနေပြန်မိတ်ပြန်ပြီကောင်မလေးရမ်းတိတာမရဘူးလို့မမြုပ်သီးစိတ်မထဲဘူးငါပြည့်ရေကိုမြုပ်သီးချက်မဟုတ်ချုံမဟုတ်ပဲအားမပါဘူးငါပြည့်ရေကိုလေမြုပ်သီးချက်မဟုတ်ချုံမဟုတ်လေးနဲ့ပဲအားမမပါဘူးမြုပ်သီးစိတ်လည်းမပါဘူးဇွန်ကြောက်လည်းမပါဘူးစက်တုံဖြူလည်းမပါဘူးတော့ဒီလိုပဲကြိုက်တယ်မှန်တိုင်းပြောရတယ်ဒီလိုပဲပို့ကြိုက်တယ်လုံးဝမကြည့်ရောပြငါပြည့်ပြအာပြည့်စီအရင်ကောင်းနေတော့တောင်ကြီးနေမှာဟုတ်တယ်အဲဘာလဲမြမထုတ်ကိုထုတ်လာမြင်လို့ရှိရပြီးတော့ကတော့ပန်းအောင်ပန်းအောင်လို့ပဲမကောင်းလိုက်တဲ့ငါပြည့်မကြည့်အောင်ရှယ်ပဲမကြုံချမကြော်မကန်ရတုံးလို့စားရပြီးတော့ဖေးပကံပြလိုက်မကြည့်ရအဖေပကံမလဲအော်ဟုတ်တယ်မဟုတ်တယ်ဟုတ်တယ်မငါးကောင်းရင်ချပြငါကောင်းရင်ချက်ပြန်ဟမ်
ဟာဒီကငါတန်းချက်တော့ဘာကျင်းချက်မလဲဘယ်ပဲတဲ့အော်အေးဟုတ်တယ်ငါကျင်းတူကောင်းချက်မလဲတက်ကြတယ်လည်းကောင်းတယ်အေးခွက်ခွက်တချာမှာခွက်ခွက်တကောင်းတယ်ရောနော်ခုနကသမီးလုပ်ကြရကောင်းတယ်မလားချက်စလေအေးအောင်လုပ်ကြရအဲ့ဒါဟင်းမချက်ဘူးဟုတ်လားဒီကအဲ့ဒီဟင်းမချက်ပါနဲ့ဤတော်လေဒီတက်လိုက်တယ်ရှင်နေတက်လိုက်တယ်နော်တုံပြောပြမယ်ရှင်နေတက်လာရောရှင်နေတက်လာရောတုံပြောပြမယ်ရှင်နေတက်ပြီးအခါကျအဲ့တော့ဇပလင်းတက်တုံပြူမယုတ်သေးစိန်ထောင်းလာတာကိုထက်ရှင်နေဆိုတဲ့အချိန်ဝမ်းမမမနဲ့ဆိုလိုက်မှာအမမလို့ဇတာမဟုတ်လားအော်အချိုမဟုတ်လားစားလားငမြိုင်လားထက်ထက်အဲ့လိုမျိုးထဲထဲထဲဘွမ်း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 ဆူလိုက်နန်းနာဆူပါစေနန်းနာဆူပါစေပြီးသွားတဲ့ခါကျရင်ငါ့ကိုစားစတရိတ်အချိုးမုံနေသားနဲ့ငါ့ကိုထက်အဲ့ဒီဘွမ်းဘွမ်းဘွမ်းခုနကနော်ဟောဗာလဲဇပလင်းပါတယ်စက်တုံပြပါတယ်ငရုတ်သီးစိမ့်နဲ့ထောင်းထားတယ်ဟာအဲ့ဒါကိုထက်ပြီးသွားတဲ့ခါငါလေးရပြီဆိုရင်အတ္တမြာကြီးလေးကိုထက်ကောင်းနေရောအဲ့ဒီတက်ကတဲ့ချင်ဆက်နဲ့တုံလို့တမိသားဆိုလို့ထမင်းစားအရေးလည်းမလို့ရှုရှက်ကူကွဲပဲဟင်းရင်တော့ကမျိုးချက်ဆရာမလို့ငားရင်လည်းဖြစ်တယ်ချက်ဆက်လေးဝင်ရေလေးတောက်ငားလေးနဲ့ထမင်းနဲ့စားဟင်းရင်လေးတောက်စားကြအဲ့ဒီကစားကောင်းလိုက်တာအတုံချက်အဲ့ဒါလေးချက်တာမဟုတ်ဘူးကတတာမမလို့တတာနော်ဟဲ့ခက်ခက်ကြီးစီဒီမကဝဲရာအရန်တန်စောစောသားဝဲမိတုံလေကကတိကောင်းစီဒီမမှာနော်ကဲနေလာတလာပြီမောလိုင်းမကောင်းတာနဲ့တော့ပြည်လာသေးချပဲခဏလေးကိုတေးတေးအေးအေးနင်နာတပြီးွားဟဲ့ကလေးတွေတက်မယ် go toကဲတတာဒါလေးကတော့ဂလိုးနေရတော့မဟုတ်ပါဘူးတုံးညှင်းလာတက်လိုက်တဲ့အနေထားပါကဲတတာစားလဲစားပြီးသွားပြီးညှင်းလာလဲတက်ပြီးသွားပြီးသွားလဲလောက်လိုက်ပြီးအလုံးမဲ့ good night good night ဘယ်လိုကနော် good night လာပါလားတက်ပါစားနေ good night ကဲတာTata, go da. Good night, Bashin. Tata, go da. You will do. Tata, bye. Tata, bye bye. Oh, second get ya. Second get ya. Second, second. Rolly, rolly. Pinet me, you le. Jesus, my eye, Jamari. I don't know what you can do. Kai, Jamali. Do you got me back? Go, blue.โอ้โกอิงเยอาจารย์โกอิงเยอถาโกอิงเยณีบงไทมงโกเบ้ติเดดูมาไม่ติเราขอจอยปูตื้อเราต้องเปิ้มชิเปิ้ลชาไปโตงเล้งจ่ะมั้ยไม่ต้องนักข้องผอกดาหรอกจ้ะมายันล่ะลูกเท่าไหร่มาดาลีเล้งมั้ยมันน่ะตุ้มมาเลยညနေတက်စီပါတလားတောင်းအဲ့ဒီညနေတက်စီလေးကိုတောင်းကအဲ့ဒီညနေတက်စီလေးကိုတောင်းကမတုံးလိုက်တော့ရဘူးเนาะဟာတော့တူနာလေးရမယ်စတယ်ညကြရင်စကင်လေးကဲအိတ်တာเนาะအရင်ကတော့မကဲပါဘူးအခုကလေဟိုမှာသူ့ရဲ့မမစကင်လေးကြည့်ချင်မမဒါလေးဒီပြေးမမစကင်လေးကြည့်ချင်အာနဲ့လိမ့်ဖြစ်တာပေါ့เนาะပါကိုဆိုဝဲမလင်းဖြစ်ဒါတော့တူနာလေးပေါ့နော်စနင်းနဲ့စနင်းစနင်းစနင်းမနော်ဒါလေးတုံရောင်းမင်းလို့သိလား inspire နီးဝါလို့ဒါမဲ့တော့လေ inspire နီးလဲဒီနှစ်လောက်ကတော့ဟာတမိမနေပါဘူးမေးလို့မယ်ဒါလေးရမ်းကောင်းတယ်ဝဲလင်းမမတို့ပြင်ပါလေဒီသူများတွေတော့အလေးရဲ့
ဘလို့လေးလှုပ်လဲတော့တုံကလေးတုံလှုပ်ချင်တယ်လို့ပဲလှုပ်တာအလှပါကြီးကတိတ်မပြင်းတဲ့တုံကအဲ့တော့အခုမှလိမ့်ရလူဆိုတော့ကိုလိမ့်ကျင်တယ်လို့ပဲလိမ့်တာတဲ့မလုံးနဲ့လို့တိတ်တော့မလိမ့်တတ်ဘူးတုံကလေးဒါကူတော်တော်တော်လိမ့်တာရှည်နေပြီရှည်နေတာစကွင်းလို့ပေးရဒါလေးကတော့ခရင်လေးကုနာကကြတော့စီရန်လေးစနေကုနာစီရန်လေးတူနာလေးနဲ့ပြီးစီရန်လေးနဲ့ဒါလေးကခရင်တိုက်လေးဒါသူ့ရဲ့ခရင်လေးကိုနည်းနည်းပဲဒါဘလောက်ပဲမစ်မစ်လောက်ကျနေမမေအမလေးပါလို့သာသူ့ရဲ့ခရင်လေးပေါ့။ဒီရလေး။တော်ပြီ။တော်ပြီ။အဲ့ဒါမျက်နှာတက်မတော်ပြီ။မလုတော့ဘူးလို့။အဲ့ချောက်ကိုဟောက်နေရကြ။မမတို့ပြောင်းသွားလိုက်လားဒီတော့သားလေး။ခလိုးပါလိုက်လား။တုံလေးဘရောမလေးအပြင်းနေသွားလဲမပြေအောင်သိလားလား။အဲ့လိုလေးပဲ။လှုပ်လေးပဲ။အရင်ကဗာလေးလေးလာဆိုဒီမှာကော့လက်ချင်း။ကောလဂျင်ဘူးလေဒါလည်းရွမ်းကောင်းတယ်အဲ့မပေးတာပဲမာကောလဂျင်ရွမ်းကောင်းမလိမ့်လိုက်မလိမ့်တော့လေအဲ့လိုလေမင်းမများနေပြီအဲ့ဒီကောလဂျင်တအားအကောင်မင်းရောကြည့်လားမင်းမကြည့်ဘူးမင်းမမှန်ဒီမှာမင်းမမှန်ဒီမှာဖုံးဝင်ကြည့်တာအဲ့ဒီကောလဂျင်လေးလိမ့်ပြမယ်နည်းနည်းကုံမာဆိုးလို့လိမ့်လို့မရပါဘူးတမီးကဘယ်ကိုကောလဂျင်လိမ့်ရဲ့မရဘူးမင်းရောကျန်ကြိုက်ဒီကောလေးကိုလိမ့်လိုက်မယ်။ဒီဦးတဲမတဲတော့လိမ့်ချလိုက်မယ်။လိမ့်လိုက်မယ်တရားလေး။ဟဲ့လိမ့်ကိုမရဘူး။ဘယ်ဟိုတရားလေးလိမ့်မှာလဲ။လိမ့်မှာလိမ့်မှာ။ No ။လိမ့်မှာ။ပြပြ။ကိုကကိုသွားစော့။မာလီ။ Hey ။ခလေးရလဲ။ခလေးရလဲမလိမ့်ဘူး။ဘာမှမလုပ်ဘူး။သွား။ဘဝဝဲသွားမယ်။ဟဲ့ဘာရုပ်ဆုံးမိုက်ဖြစ်တော့လာပြရမှာလေပြင်ရဦးခိုးဝေးတော့ဖွေးစင်သာပြီမအားလို့တိတ်မှမလို့ဟေးကိုင်းနဲ့ဟာတုံကလည်းမွေနေလို့ဒါပဲတော့တတတုံနောက်နေ့ကျရင်တူနာကောင်းတာလေးတစ်ခုရောင်းပေးမယ်တန်တန်လေးရောင်းပေးမယ်အပြင်မှာ4000ကျော်ပေါက်နေတဲ့တူနာလေးကိုသူ့စီမှာတိတ်မရှိဘူး30လောက်ပဲရမယ်မတော်မြင်နိုင်ကလေးဝါကြီးလားဟဲ့ပြပြယူကန်ပဲအောင်တုံးကပြင်သွားရင်လေအဲ့လိုတွန်းလာလေးလိမ့်လိုက်တယ်အဲ့လိုလေးပဲလိမ့်လိုက်တယ်ဘာမလဲပြီးသွားရင်နှကန်းနေဆိုးလိုက်ပြီးလာပါလေလာပါပြီနှကန်းနေဆိုးလိုက်တယ်ပြီးသွားရင်အဲ့ဒီနှကန်းနေကိုအဲ့လိုလက်နဲ့မပေးဘူးလက်နဲ့အဲ့လိုလုပ်တယ်မလားအဲ့ဒီမှာပေးတဲ့ဟာဒီလိုမှလိမ့်လိုက်တယ်အဲ့ပါးလေးမှာပန်းနေတင်လိုက်မလုပ်ပါနဲ့တောင်းမှပါတယ်ကြီးနဲ့တော့တော်ပြီကဲမမတို့ good night သူနဲ့ကမလွယ်ဘူးနမတုံးမြင်နာစကင်းလေးတုံးမြင်နာစကင်းလေးသူ့ရင်နာအဲ့တော့လိမ့်မီသွားပါပြီရှင်စကင်းကိုဘယ်လိုပြရမလဲသူတို့နဲ့ဝေးဆုံးမှာပြရမယ်အမြောင်တင်းတင်းလေးအီအီလေးဖြစ်သွားပြီကဲအားလုံးပဲခွန်နိုင်အဲ့တော့အဲ့ဒါဒီလေးဒီဟာလေးပုံမှာနှကန်းနီလေးဆိုးလိုက်တယ်ဒီဝိုင်းပန်းနီလေးနှကန်းနီရောက်တင်လိုက်တယ်အဲဆိုပဖူချုံနရခင်ရခုတဲ့တရားနဲ့ရှူရခင်ရခုရခင်ရခုစားကြည့်နော်တယောက်လိုဖြစ်သားငငယ်လေးလွမ်းသွားလွမ်းသွားပြုံဝလွမ်းသွားကဲလုံးကျေးဇူးတင်ပါတယ်။မြဲတမ်းကြည့်ရှုပေးလို့တယောက်ချင်း။ကျေးဇူးအများကြီးတင်ပါတယ်။တကြ။ Good night. Good night. Good night. ဟမ်။နောက်ပြင်ပါ။ဟမ်။ဘယ်လိုပြင်တာလား။ဟော၊ तू အလှပြင်နေတာတဲ့။အာဝင်းနီလေးအငင်မလေးက30ရက်နေတဲ့လေဒီလားအကုန်30ရက်နေ။မိတုံအိမ်မာပဲတဲ့လေ။အိမ်မာပဲဓမ္မကလေးကျွေးမယ်ပေါ့နော်။ဟ
ိုပထမတော့ဟိုစတူဒီတာနောက်မှပဲဝင်းငါတစ်ခါလုံးမယ်မအားလို့လေအဲဘာပြုတ်လဲဆိုတော့အငယ်မှကာပွဲတွေရာလဲရှိအားကြမို့လို့မိတော့မအားလို့နောက်မှစတူဒီတာကျွေးမယ်ဝင်းနေရတော့30အနေအားရင်လာခဲ့နော်မပြူအောင်နော်တတအလုံးမယ်ကနိုင်ပါတတပါရှင်တတအလုံးမဲစိတ်ချနိုင်ကိုကျွန်မနေပြီးဆုံးပါစီလို့တတအော်ကျွန်မပါရင်စမ်းပါစီတာဟုတ်တာဟုတ်တာယူစုတ်ထိုးတယ်ကောင်းနေတမီကောင်းနေတတ